ဖျားခင်စီကနေအတန်းကျွန်တော်ကြားတော့မှာဖြစ်ပါတယ်ဟာလေလုယာဖျားရဲ့နှုတ်ကပတ်တော်ပဲကျွန်တော်တို့ကိုဝိညာဉ်အားပြည့်စေတာဖြစ်တယ်ဝိညာဉ်ကိုအားပြည့်စေပြီးမှဝိညာဉ်ကိုအားပြည့်ပေးတဲ့အရာကဖျားခင်ရဲ့နှုတ်ကပတ်တော်ပဲဖြစ်တယ်ဟာလေလုယာတကယ်တော့တခါလေးရည်စရာလေးတွေပြောတဲ့အရာကစိတ်ကိုချိန်냈စေတာရည်စရာလေးတွေပြောတဲ့အရာကစိတ်ကိုပဲအားရစေတာတကယ်တကယ်ဝိညာဉ်ကိုအားရစေတာနဲ့ဝိညာဉ်ကိုအားပြည့်ပေးတာနဲ့ဝိညာဉ်ကိုအားပြည့်စေတာကဖခင်ရဲ့နှုတ်ကပတ်တော်ပဲဖြစ်တယ်။ hallelujah ဖခင်နာမှာပုံကြည့်ပါစေ။ကျွန်တော်တို့ကိုးကွယ်တဲ့ဖခင်ဟာမပြက်ပြောကြည့်ပါဦးမပြက်အဆက်မပြက်စက္ကန့်မလက်ကိုးကွယ်ထိုက်တဲ့ဖခင်နာမတော်ပုံကြည့်ပါစေ။ဘသူကိုတွေ့ရလဲဆိုရင်ဒန်ယေလအသက်တာမှာတွေ့ရပါတယ်ဒန်ယေလဟာဖယားကိုဘလို့ကူးကွယ်လဲဆိုမပြက်ကူးကွယ်တယ်ဒန်ယေလဟာဖယားကိုဘလို့ကူးကွယ်ဆိုမပြက်ကူးကွယ်တယ်သူ့မှာမြို့ဝင်120အုပ်ချုပ်တဲ့ဝင်ကြီးချုပ်ဖြစ်ပေမဲ့လည်းဖယားကိုဘလို့ကူးကွယ်ပါတယ်လဲဆိုရင်မပြက်ကူးကွယ်တယ်နောက်ဆုံးသူ့ကိုအားနည်းချက်တွေရှာတဲ့ခါမှာသူ့ရဲ့အားနည်းချက်ကတစ်ခုပဲရှိတယ်အဲ့ဒါကဖယားကိုမပြက်ကူးကွယ်တဲ့အားနည်းချက်ပဲဖြစ်တယ်ရပ်ပေါင်း30မကူးကွယ်ရဘူးလို့တားရင်လည်းပဲကိုကွယ်မယ်ဆိုတဲ့လူဖြစ်တယ်ဟာလေလုယာခါတိုင်းတော်မှာတကားမဖွင့်ဘူးလားလို့ထင်ရတယ်အမိတ်ထုတ်တဲ့နေ့ကနေစတကားဖွင့်ပြီးမှယေရုရှလင်ဘက်ကိုလှည့်ပြီးမှပို့လို့တော်မှာမပြက်ကိုကွယ်တာဖြစ်တယ်အံ့ဩပွေပဲရှင်သိပ်တွင်တဲ့ကိုချခံရမယ်ဆိုတာသိပေမဲ့လည်းမပြက်ကိုကွယ်တဲ့အတိတ်ဘက်ကကိုကွယ်ခြင်းမှာသင်ဘသူကိုဦးစားပေးတာလေကိုကွယ်ခြင်းမှာသင်ဘဝတစ်ခုလုံးဟာဘသူဟာအရေးကြီးဆုံးလဲဆိုတာအဲ့ဒါကကိုကွယ်ခြင်းပဲဖြစ်တယ်ຢາດູອຽມຈີບູဖြစ်တယ်ຈင်ໄຕດ້ວຍຫາຈောက်ສຽາກ້າວໄປແມ່ພະຍາຄິນຫຼောက်ຈောက်ສຽາບໍ່ກ້າວຫມູဖြစ်တယ်ອະຍາຄັດໄຕຍະອະຍາຄັດໄຕဖြစ်တယ်ພະຍາຄິນກໍເບດດໍມາອເລຊາບໍ່ຫຼົກເບແນ່ອະເປຍຢູ່ບໍ່ຫຼົກເບແນ່ຈင်ໄຕດ້ວຍແນ່ຈະແມ່ລຸປ ્યો ຍິນຫນໍມາພະຍາກໍບໍ່ປຽກໂກ້ຂ່ວຍບາຊໍຈောက်ດັ່ງເບຈင်ໄຕດ້ວຍແນ່ຈະຈະແດ່ຄັນມາຕູບໍ່ປຽກໂກ້ຂ່ວຍລາກໍບດູກະຕ້ອງຕິແລ້ວສຸຍດາຣິມິນຈີກະຕ້ອງຕິແດ່ฮาเลลูยาดาริมินจีอ่ะตีได้คําดาริมินจีก็ดันเยลาก็ตั้วเปล่าดันเยลาดันเยลาตื่นมาเป็ดโกกกวยแล้วเพียงก็ตื่นโกเกดล่ะโหลพี่ได้คําเกดโหลเปล่าพญานามาบ่งจี้บาสิฉันเราเปล่าฉันเราเนี่ยยะคุနိုင်ငံရဲ့အခြေအနေခါလေအဲ့လိုတွင်းထဲမှာကြားတဲ့အခြေအနေဖြစ်တယ်စဉ်းစားကြည့်เนาะအဲ့ဒီအခြေအနေထဲမှာလေချင်းသိတွင်းကနေကဲနိုင်တဲ့ဖခင်ကိုမပြက်ကိုးကွယ်တဲ့လူပါလေကျွန်တော်ထင်တယ်ဒီလိုတော့ထင်တယ်ချင်းသိတွင်းထဲမှာတော့မပြက်ကိုးကွယ်နေတော့မယ်လို့ထင်တယ်ကျမ်းစာကတော့မှတ်တမ်းမတင်ပေမဲ့နားလေရတယ်တန်ရင်လားဟာလေချင်းသိတွင်းထဲလားဒါမဲ့ချင်းသိတွင်းထဲမှာလည်းပဲမပြက်ကိုးကွယ်တော့ပဲတချို့ကသိရမလားစီးပွားရေးတွေကုန်စင်းတွေနဲ့တက်လိုက်မကုန်းတော့ကွယ်နိုင်တော့ဘူး mood ကမရှိတော့အဒီလိုမဖြစ်တော့သူများဖြစ်ဖို့ဘုရားကောင်းကြီးပြပါစေ။သူ့ကိုကြောက်တွန်းတဲ့အဖွဲတွေကိုရှင်ပင်ကြီးကပါပြောလဲဆိုရင်အဲ့ဒီလူတွေကိုပြန်ချတဲ့အခါမှာရှင်သိတွေကစာလုံးအားကြီးလို့အဲ့ဒီလူတွေအောက်တောင်မကြောက်ဘူး။တပိုင်းတစစီအားလုံးစားပလိုက်တာဖြစ်တယ်။ဒီနေ့ကျွန်တော်ပါပြောပြခြင်းလဲဆိုရင်တင်းရဲ့အသက်တာမှာမပြက်ကိုးကွယ်တဲ့လူတွေရဲ့အသက်တာဟာဒီဘုရားကျောင်းမှာတနင်္ဂနွေနေ့မှာလာတဲ့အရာစီအောင်ပွဲကိုခံတဲ့နေ့ဖြစ်တယ်။ဒါကြောင့်မဒီတနေ့ဝင်နေနေ့ဟာဒီ Sunday နေ့ဟာဖခင်ကိုမပြတ်ကိုးကွယ်တဲ့သူတွေအတွက်အောင်ပွဲခံရနေဖြစ်တယ်အသက်ရှင်တဲ့ဘုရားကိုအတူတကချီးမောကိုးကွယ်ရတဲ့ဖြစ်တယ် Hallelujah တကယ်ပါဒါကြောင့်မို့ဒီအသင်းတော်မှာလာရောက်တဲ့သူအားလုံးဟာဒီမှာပဲဖခင်ကိုကိုးကွယ်တဲ့သူမဟုတ်ဘဲနဲ့မိမိရဲ့အခြေအနေတိုင်းမှာအချိန်ခါတိုင်းမှာကိုယ့်ရဲ့နေရဌာနအသီးသီးမှာလဲဖခင်ကိုမပြက်ကိုးကွယ်ကြပြီးမှဒီနေရာကိုတနေ့ဝင်နေနေမှာအခုလိုလာတဲ့ခါမှာဖခင်ကိုမပြက်ကိုးကွယ်တဲ့လူတွေစုယုံပြီးမှအောင်ပွဲခံတဲ့နေ့ဟာလေလုယာကိုဖခင်အသက်ရှင်ခြင်းကိုပို့ပြီးမှကြွေးကြော်ရတဲ့နေ့အဲ့ဒီလိုသူဟာမပြက်ကိုးကွယ်ပါသောကြောင့်ကျမ်းစာထဲမှာကြည့်တဲ့ခါမှာဒါရီမင်းကြီးဟာသူကိုးကွယ်တဲ့ဖခင်အသက်ရှင်တယ်ဆိုတာသိပြီးမှသူဖခင်ကိုမလုပ်လဲဆိုရင်သူဖခင်ဟာအသက်ရှင်နေဆိုတာကိုပြောပြတာဖြစ်တယ်။ဒါကြောင့်မို့ဒီနေ့မှရှိတဲ့မိသားစုတွေကိုအားပေးချင်ပါတယ်။တနည်းဝင်နေနေခရစ်ယာန်တွေဘာကြောင့်ဖခင်ရှစ်ခိုးရတယ်လဲဆိုရင်သင်ဖခင်အသက်ရှင်နေဆိုတာကိုဒီဖခင်အကြောင်းမှာ celebration လို့ခေါ်တဲ့
ဖျားခင်ဟာတကယ်ပဲအသက်ရှင်နေဆိုတာကိုလာပြီးမှအောင်ပွဲခံရနေဖြစ်တယ်။ထမြောက်ရနေဖြစ်တယ်။ဒါကြောင့်မို့အဲ့ဒီကိုးကွယ်ခြင်းကိုလာကြတော့သူအယောက်စီတိုင်းမပြတ်ကိုးကွယ်ပြီးမှအမှုရအမျိုးမျိုးထဲကနေပြီးမှဖျားရကဲနှုတ်ခြင်းကိုခံရတဲ့တော့သူများဖြစ်ဖို့ဖျားခင်ကောင်းပြီးပါစေ။ဟာလေလုယာ။ဟာလေလုယာ။ပြောကြည့်အောင်မပြဲ။မပြဲ။ဘယ်လိုလဲ?မပြဲ။ကိုယ်ကွယ်ကြတော့သူများဖြစ်ဖို့ဘုရားခင်ကောင်းပြီးပါစေ။နှုတ်ကပတ်တော်ကိုတော်ချင်ပါတယ်။ကျွန်တော်ဝင်ရမယ့်နှုတ်ကပတ်တော်ကဗျာဒိတ်ကျမ်းခန်းကြီး3 15 16ဖြစ်ပါတယ်။အာရတော်အော်မိတယ်။အော်မိတော့နည်းနည်းမောပါတယ်။ဒါပေမဲ့အော်ဦးမှာပဲ။ဟာလေလုယာ။ပါလို့လဲဆိုရင်အထဲကနေလှုံ့ဆော်နေလို့ပဲဖြစ်တယ်။ဘုရားနာမှာပုံကြည့်ပါစေ။ဒါဆိုရင်ဗျာဒိတ်ကျမ်းခန်းကြီး3 15 16လေးကိုကျွန်တော်အတူတူကဖတ်ကြအောင်။တင်းနှစ်သုံးအဲ့ဒီချမ်းချက်ကလောဒိကိအသင်းတော်ကိုပြောတာဖြစ်တယ်။လောဒိကိအသင်းတော်ဒီလောဒိကိမြို့ဒီချမ်းသာတဲ့မြို့ဖြစ်တယ်။သုံးမွေးတွေလုတ်တဲ့မြို့ဖြစ်တယ်။ဝိယုံတွေကော်စောတွေကိုလုတ်ပြီးမှတိုးတက်တဲ့မြို့ဖြစ်ပြီးမှအဲ့ဒီမြို့ဟာဆေးတက်ကတူဆေးချောင်းအောင်ရှိတယ်လို့ပြောပါတယ်။ဆေးဝါးဆက်ယုံတွေရှိတယ်။အထူးသဖြင့်အဲ့ဒီမြို့ရဲ့နာမည်ကြီးတဲ့နေရာကဘာလဲဆိုမျက်စင်းခတ်တဲ့ဆေးရအရန်နာမည်ကြီးတယ်လို့ပြောတယ်။ဒါပေမဲ့အဲ့ဒီမြို့ဟာအဲ့ဒီလောက်ထိတိုးတက်တဲ့မြို့အဲ့ဒီလောက်ထိအစင်းမြင့်တဲ့မျိုးဖြစ်ပေမဲ့လည်းပြဿနာကဘာလဲလို့ပြောမယ်ဆိုရင်လောကီဆန္ဒဖြစ်တယ်ပြဿနာကဘာလဲဆိုပကမဆန်ပြီးမှချမ်းသာခြင်းအောက်မှာဇိမ်ခံပြီးမှအသက်ရှင်လာပြီးမှကိုယ့်ရဲ့အလင်းဟာမိန်တက်မိန်လာပြီးမှဝိညာဉ်ရေးရမှာတောက်လောင်မှုတွေမရှိတော့တဲ့အတွက်ဝိညာဉ်ရေးမှာတောက်လောင်မှုတွေမရှိတော့တာဖြစ်တဲ့အတွက်အဲ့ဒီကြမ်းချက်ကဘလို့ပြန်ပြောလဲဆိုလိုက်ဆိုရအောင်တင်းသည်အေးမဟုတ်အပူမဟုတ်ဒီကိုငါတီးဤလိုက်ဆိုပေးပါအေးချင်းဖြစ်စေပူချင်းဖြစ်စေအေးချင်းဖြစ်စေပူချင်းဖြစ်စေတခုခုကိုငါအလိုရှိ၏အတိတ်ဘယ်ကအေးရင်အေးအဲ့ဒီလိုလောတိကိအသင်းတော်လိုပဲအခုကျွန်တော်တို့ရဲ့ကာလမှာလဲကျွန်တော်တို့ကိုမိမောင်းထိုးပြတာဖြစ်တယ်တခါကျကျွန်တော်တို့ရဲ့တောက်တော်မှုတွေနည်းလာတယ်ဘာလို့လဲဆိုရင်ကျွန်တော်တို့ရဲ့အသက်တာမှာအရှင်ပြေမှုတွေများလာတဲ့အခါမှာဇိမ်ခံရင်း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 နဲ့ဖရားရင်းတရားရင်းဝိညာဉ်ရင်းအမှကျွန်တော်တို့တွေဟာပါလဲဆိုရင်မတောက်လောင်တော့ဘူးကျွန်တော်တို့အလင်းတွေကမှိန်လာတော့တာဖြစ်တယ်ဒါကြောင့်မို့နှုတ်ကပတ်တော်ကပြောလို့ဆိုရင်အေးရင်အေးပူရင်ပူတခုခုကိုဖရားခင်အလိုတော်ရှိတယ်လို့ပြောချင်တာဒါနဲ့ပတ်သက်ပြီးမှကျွန်တော်ဥပမာလေးတစ်ခုကိုကျွန်တော်မိမောင်းထိုးပြချင်တယ်တရက်ကြတော့အေးဦးအင်္ဂလိပ်ဆရာလေးတစ်ပါးရှိတယ်ဆရာဂျီမီလိုအရက်ရှိရှိပဲချောချောလေးတစ်ပါးရှိတယ်အဲ့ဆရာကလူပြိုလဲဖြစ်တဲ့ကာကြတော့သူကဗာလဲဆိုရင်ယထာနဲ့ခยีသွားဖို့သူသွားတယ်အဲ့ဒါနဲ့သူနမတ်သူရဲ့ထိုင်ကုန်နမတ်ကြတဲ့နေရာမှာသူထိုင်ပြီးမှနေနေရင်းတဲ့လူပြိုဘွားတို့ကကျွန်တော်တို့လည်းဖြစ်ဘူးတယ်လူပြိုဘွားတို့ကအေးဦးငလီတွေထွက်တဲ့ခါမှာကို့ဘေးမှာဘသူလာပြီးမှထိုင်မလဲဆိုတာနည်းနည်းစိတ်လို့ရှားတယ်တခါတော့ကျွန်တော်နဲ့ကျွန်တော်တငယ်ချင်းတွေနဲ့မိထီလာကနေရန်ကုန်သွားတဲ့ခါကြတော့ကျွန်တော်တငယ်ချင်းက2ယောက်ကျွန်တော်က3ယောက်ဆိုတော့သူတို့2ယောက်ကအတူတူထိုင်တယ်ကျွန်တော်က1ယောက်တည်းထိုင်တော့သူတို့နှစ်ယောက်ကလူပြိုကျွန်တော်လည်းလူပြိုဆိုတော့မင်းသားမှဘသူကြမလဲမသိဘူးအဲ့လိုစိတ်လို့ရှားကြတယ်ဒါနဲ့ကားကထွက်တော့မယ်ဘသူမှမလာအောင်ခဏနေကြတော့အဝါဝမ်းဆွဲနဲ့တယောက်လာတယ်ဘသူလဲဆိုဖုန်ကြီးဖြစ်နေအဲ့ဒါလေအိုးသွားပါပြီဖုန်ကြီးနဲ့တော့ငါတူတူကားစီးရတော့မှာပဲဆိုစိတ်ညစ်နေတယ်ဘယ်ဟုတ်လဲဖုန်ကြီးနဲ့ကျွန်တော်နဲ့ဇကာကြိုက်တာတော့သွားတူနေတယ်ခြာခမ်းကြိုက်တာအဲ့ဒီတော့ကျွန်တော်တို့ကားစီးတဲ့အခါမှာမော်လို့ဆိုရင်ဇကာကြီးပြတယ်လေအဲ့ဒီလိုပဲအေးဝင်ကလေးဆရာလေးတယောက်ဟာယထာနဲ့ခီးထွက်มาဖြစ်တဲ့အတွက်သူထိုင်တဲ့ထိုင်ကုန်မှာသူကထိုင်ပြီးမှသူ့ဘေးမှာဘသူနေရာကြမလဲဆိုတော့သူကအလိုလိုပူပေးနေတယ်ယထာကအော်အော်ဆွဲပြီးပေါပူပေါပူယထာကမဆောက်ဘူးတော့ကားကဆောက်တယ်ယထာကပေါပူပေါပူကိုဆွဲတဲ့အခါမှာသူ့ဘေးမှာထိုင်မဲ့လူကဘသူလည်းမသိဘူးဆိုတော့သူကစိတ်ပူပေးနေတယ်လူကဖြစ်တတ်တယ်နော်ကိုဘေးမှာထိုင်ကုန်မှာနေရာကြမဲ့လူဟာဘသူဘယ်ဝါဖြစ်မလဲဆိုတာကိုစိတ်လို့ရှားတာမကဘူးအဲ့ဒီလူနောက်ကျနေကိုပါပူပေးနေတယ်အဲ့ပူပေးနေပြီမှသူကဘာလို့လဲဆိုယထာရဲ့ပရင်ပေါက်ကနေလှမ်းကြည့်တဲ့အခါမှာလူတယောက်ကတောက်ဖက်နဲ့ကွာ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 ဆိုမင်းကလေးတယောက်ကလေအိုးအင်ကြီးအင်ငယ်ဆွဲပြီးမှနောက်ကျတာဖြစ်တဲ့အတွက်ဖယုတ်ဖျင်းနဲ့ကောက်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 ဆိုလာနေတွေ့တော့အော်ဒီမိန်းမပဲဒီမင်းကလေးပဲဖြစ်မှာပဲဆိုတော့သူကအဲ့ဒီလိုနဲ့နေလိုက်ပြီးမှသူပြန်ထိုင်လိုက်တယ်အဲ့ဒါနဲ့အဲ့ဒီအမျိုးသမီးက
ยถาพอเลยยောက်เลยยောက်ยถาก็นอกขาปอบุปอบุสู่ตั้วไล่กว่าเลยอ่าไอ้คําไอ้เมียวตะมีก็เฮ้ยตอตีดาบ่เนาะงายถามาหมี่ดอบุทีน่ะตอตีดาบ่สู่อะไรเนี่ยยถาปอมาตู้ตู้เยคงนําแบกโชว์ได้คําผิดจินเนาะไอ้เอวังกลิเซียอนามาเนียจ้ะတော့ลาท้ายเนี่ยแต่เนอังกฤษเซียก็ตู้กูជីได้คํามาปฐมတော့ช้อเดลุเนี่ยเตชาជីတော့ช้อเดลุลุผิดเดนีลาเรนีลาเรคํามาช้อละมช้อละจีนจีนเนี่ยไม่ជីจินเนาะบดูผิดเนี่ยสออ6ผิดโอ้ปฐมาတော့อวยกันนี่ជីได้คํามาช้อเดลุลุเนาะแล้วตาลายောက်ละเรคํามาช้อเดลุลุผิดพี่มาอนีนาเรคํามาជីก็ไม่ជីจินเนาะอ6ผิดเนี่ยอะไรเนี่ยပဲဟုတ်မလဲအဲ့ဒီအ6ကလည်းသိတယ်မလားဘေးနာကထိုင်ကုန်မှနေရာကြမ်းမဲ့လူကတော့ခတ်ချောတော်လေးဆိုတော့ဘဲသူကတော့နော်အလျှော့ပေးမလဲသူကဘာလို့ဆိုအိတ်ကြီးအင်္ဂတိအမလေးတော်တိတာပေါ့တော်တိတာပေါ့ဖတ်အဲဘေးကဆျောက်ကြဆရာကဟိုဘက်လဲဟိုဘက်လဲအဲ့ဒါနဲ့အ6ကလည်းမေးတယ်ယူကဘာလဲယူနဲ့စားတာအဲ့ဒါနဲ့ဒီဘက်ကဆရာကလည်းစကားကလည်းမပြောချင်ဘူးပြောလဲပြောမှာဆိုတော့ကျွန်တော်ကခရင်တရားဟောဆရာပြတုံးတိဖြစ်လိုက် full stop လောက်ပြလိုက်တော့ဒီဘက်ကပြန်ပြောဖို့ခက်တယ်ပြန်ပြောဖို့ခက်တော့ဒီဘက်ကအ6ကလည်းပြောလဲပြောချင်တယ်ပြောဖို့လဲအခွက်ရှာတော့အဲ့ဒါနဲ့ဘာပြောလဲဆိုအဲ့ဒါဆိုရင်ねယူတို့ရဲ့ခရင်အကြောင်းပြောပြပါလားဟင်းအဲ့ဆိုတရားဟောဆရာကကြံတဲ့ကိစ္စမပြောချင်ခရင်အကြောင်းကြတော့ဘုရားအကြောင်းဖြစ်ပြီလေတရားဟောဆရာမပြောရင်မကောင်းဘူးလေဘုရားခင်စွန်ပါလေအဲ့ခရီးရတရားဟောဆရာဟုတ်ပြီကျွန်တော်ပြောမယ်ကျွန်တော်တို့ဖခင်ကလူကိုဖန်ဆင်းတဲ့ဖခင်ဖြစ်တယ်ယောက်ျားဆိုယောက်ျားပဲဖန်ဆင်းတယ်မိန်းမဆိုမိန်းမပဲဖန်ဆင်းတယ်ယောက်ျားဆိုယောက်ျားပဲဖန်ဆင်းတယ်မိန်းမဆိုမိန်းမပဲဖန်ဆင်းတယ်ဥပမာအဲဒီမှာဥပမာတော့ထည့်လိုက်တယ်ဥပမာကြက်ဆိုကြက်ဘဲဆိုဘဲပဲကြက်ပြက်ပြက်ပဲပါးစပ်ပိတ်တော့မှာပဲထင်တယ်ဘယ်ဟုတ်လဲဒီဘက်မိန်းမမပိတ်ဒီဘက်မိန်းမတော့ဖြစ်နေဒီဘက်ကတယောက်ကလည်းသူ့ကိုဒီဘက်ကတရားဟောဆရာစော်ပလိုက်ပြီယောက်ျားဆိုယောက်ျားမိန်းမဆိုမိန်းမဆိုစော်လိုက်တာဖြစ်တဲ့အတွက်သူကခံရခက်တယ်ဥပမာလေးပြန်စဉ်းစားတော့ချက်ဆိုချက်ဘဲဆိုဘဲဆိုစဉ်းစားနေနောက်ဆိုဘာဖြစ်ပြီလဲဆိုအဲ့ဒါဆိုရင်တို့ကမန္တာလီဘောနော်ချက်လည်းမဟုတ်ဘူးဘဲလည်းမဟုတ်ဘူးမန္တာလီဒီအသင်းတော်ထဲမှာလဲမန္တာလီလေးမရှိဘူးဖျားကောင်းပြပါစေအေးချင်းဖြစ်စေပူခြင်းဖြစ်စေတခုခုကိုဘသူလို့ရှိတယ်ပြက်ပြက်တာတာဆုံးဖြတ်နိုင်တော်သူများဖြစ်ဖို့ဖြာကောင်းပြပါစေဒီဒီစင်ပါလာဟာအေဝံဂေလိဟောရမယ်လာဖြစ်လို့နှစ်သိကူးအတွက်ဆုံးဖြတ်ချက်ချရမယ်လာဟာလဲဒီလာပဲဖြစ်တယ်ဟာလေလုယာလာမယ်နှစ်အတွက်ဘလို့အသက်ရှင်မလဲလာမယ်နှစ်အတွက်ဘလို့ဝိညာဉ်ရေးအောင်ပွားမလဲလာမယ်နှစ်အတွက်တချို့ဆိုရင်ကျွန်တော်အံ့ဩတယ်ကျွန်တော်တော့မဖြစ်သေးဘူးနှစ်သိကူးရဲ့နေ့ကနေစပါရပ်ပေါင်း40အစာဆောင်မဲ့ဆိုတဲ့လူလေအခုဆုံးဖြတ်နေပြီဆုံးဖြတ်နေပြီကျွန်တော်ကြားမှုတယ်ကျွန်တော်ရန်ကုန် focus ဘယ်တော့မှမဆိုရင်နှစ်သိကူးတာနဲ့အဲ့ဒီရပ်ပေါင်း40အစာမဆောင်ဘူးဆိုရင်တရားလည်းမဟုတ်တချို့ကလည်းတပတ်တချို့လည်းလရဲ့ပထမပတ်ဆိုပြောလို့တဲ့အတိတ်ပဲကခရစ်စမတ်လလည်းဟုတ်ပါတယ်လာမယ့်နှစ်သိ2020သုံးကိုတင်ဟာဝင်စားရတော့မှာဖြစ်တယ်ဘုရားနာမှာဘုန်းကြီးပါစေဝင်စားရမယ့်လမတိုင်ခင်မှာနှစ်မတိုင်ခင်မှာတင်ဒီယခုကတဲ့ကိုကအခုကတဲ့ကိုကဆုံးပြည့်ချက်ချနိုင်ဖို့အရေးကြီးတယ်ဆုံးပြည့်ချက်ချတဲ့ခါမှာလဲခုနကယောက်ျားလူလူမိန်းမလူလူမလုပ်ပါနဲ့အဲ့ဒီလူတွေများရင်အသင်းတော်ဒုက္ခရောက်တယ်အဲ့ဒီလူတွေများရင်ကျွန်တော်တို့ရဲ့သာသနာခီးအရှိကိုမရောက်ဘူးဒီနေ့ကျွန်တော်ပါဘုရားပြောပြခြင်းလေဆိုအင်းရင်လဲအေးပလိုက်ပူရင်လဲပြက်ပြက်သားသားဆုံးဖြတ်နိုင်တော်သူများဖြစ်ဖို့ဘုရားကောင်းပြပါစေဘုရားခင်ကကျွန်တော်တို့စီကဘာတောင်းလဲဆိုရင်ပြက်သားခြင်းကိုတောင်းတယ်မိတ်ဆွေပြက်သားခြင်းကိုဘုရားခင်ကတောင်းတာမိတ်ဆွေဒါကြောင့်မို့လောတိကိမြို့မှာအဆင်ပြေလာတယ်အခုကျွန်တော်တို့မြစ်ကြီးနားမြို့မှာလည်းအဆင်ပြေလာတယ်ကားတွေနဲ့သွားတယ်ကျွန်တော်လက်ထက်ကစပိန်နဲ့သွားရတာ6ချက်သွားရတာအခုကားတွေနဲ့သွားရတယ်သွားရတဲ့ခါမှာဇိမ်ခံလာတယ်အဲကွန်ခန်းထဲမှာရှိလာတယ်ဇိမ်ခံရင်းဇိမ်ခံရင်းနဲ့တောက်နောင်မှုလေအဲကွန်ခန်းထဲမှာအေးတဲ့အေးသွားတယ်ခဏပြောချင်ပါတယ်တင်ဟာရှေးဦးမြစ်တာမလျော့ဘဲနဲ့တင်ရဲ့အလင်းမမိန်ဘဲနဲ့ခုနကဘုရားခင်ပေးတဲ့အရာတွေကိုဇိမ်ခံဖို့ဟုတ်ပေမဲ့
အပြည့်မကြည့်ဘူးလေဖြစ်ပါတယ်။ဒါကြောင့်မို့ဖရာရေးတရားရေးဝိညာဉ်ရေးရမှာ2022ဒုံငါထက်2021ဒုံငါထက်2023မှာအပြည့်အထံတောင်းလောင်ခြင်းနဲ့ခရီးသွားနိုင်ဖို့ယခုကတည်းကဆုံးဖြတ်ချက်ချနိုင်သောသူများဖြစ်ဖို့ဖရာခင်ကောင်းကြီးပေးပါစေ။ဟာလေလုယာ။ဝိညာဉ်ရေးကလှိုင်းလုံးနဲ့ပြောမယ်ဆိုရင်ကျွန်တော်တို့ခရိယန်တွေရဲ့အလဲရောက်ပြီဖျားနာမှာပုံကြည့်ပါစေဝိညာဉ်ရေးရရဲ့လှိုင်းလုံးနဲ့ wave နဲ့ပြောမယ်ဆိုရင်အခုမြန်မာနိုင်ငံမှာယုံကြည်သူတွေဝိညာဉ်တော်နဲ့တွားတဲ့လူတွေရဲ့အလဲရောက်ပြီဖျားနာမှာပုံကြည့်ပါစေကျွန်တော်တကယ်ပဲဒီအသင်းတော်ကိုခွန်အားရတယ်ဒါကြောင့်မို့ဒီအသင်းတော်မှာအဲ့ဒီလူတွေများစွာပေါ်ပေါက်ဖို့ခဏကျွန်တော်အားပေးချင်ပါတယ်ဒါကြောင့်မို့စမ်းစာထဲမှာဒန်ယေလခန်းကြီး3အပိုင်းငယ်1ကနေကျွန်တော်တို့23တို့ကြီးကြတဲ့အခါမှာဘု து အကြောင်းကိုကျွန်တော်တို့တွေ့ရလဲဆိုရင်အဲ့ဒီမှာလူငယ်3ယောက်ကိုတွေ့ရတယ်လူငယ်3ယောက်အကြောင်းကိုတွေ့ပြီးမှနေပုကနေဇာမင်းကြီးကဘာလုပ်လဲဆိုရင်အဲ့တိုင်းနိုင်ငံမှာလူမျိုးတွေဘာသာတွေအယူဝါဒတွေလူမျိုးတွေများလွန်အားကြီးလို့ညီညွတ်မှုဖြစ်အောင်ဆိုပြီးနိုင်ငံတော်ဘာသာဖြစ်ဘာလုပ်လဲဆိုရုပ်ထုအကြီးကြီးကိုထုတယ်အဲ့ရုပ်ထုကြီးကြီးကဘလောက်ထိတောင်ကြီးလဲဆိုရင်အမြင့်အတောင်60ရှိတယ်အနံ6တောင်ရှိပြီးမှအဲ့ဒါကိုပေနဲ့တွက်မယ်ဆိုရင်တော့ပေ90မြင်းနဲ့ရွှေရုပ်ထုယူထုပြီးမှဒုရလွင်ပြင်မှာအနုမောဒနာပြုမယ်အဲ့ဒီအနုမောဒနာပြုတဲ့အခါမှာတိုင်းပြည်မှာရှိတဲ့လူမျိုးမတူတဲ့လူတွေဘာသာစကားမတူတဲ့လူတွေအယူဝါဒမတူတဲ့လူတွေအားလုံးဟာနိုင်ငံတော်ဘာသာဖြင့်အဲ့ဒီရုပ်ထုကြီးကိုတညီတညွတ်တဲ့တန်တော်စင်ကတူရိယခရာတွေကိုမှုတ်ပြီးမှတန်တော်စင်ကတန်တော်စင်ပြီးတညီတညွတ်တဲ့ဥချဝိပုပုဖြစ်တယ်အဲ့ဒီကမှာနယ်အုပ်ချုပ်ရေးမှူးတွေဖြစ်တဲ့ဘသူတွေလဲဆိုရင်ရှာတွက်မေရှက်အဘေနီဂိုတို့၃ယောက်လူငယ်လေး၃ယောက်ကလည်းရှိတာဖြစ်တယ်အကယ်၍ရှင်ပြန်ကြီးထုလုပ်ထားတဲ့အဲ့ဒီရုပ်ထုကြီးကိုမရှိခိုးဘူးမကိုးကွယ်ဘူးဆိုရင်မိအိုင်နဲ့ချမှာဖြစ်တယ်အဲ့ဒီခါမှာရှာတွက်မေရှက်အဘေနီဂို၃ယောက်ဟာအဲ့ဒီရှင်ပြန်ကြီးအမိတ်ကိုသူတို့ကြားတယ်ဒါနဲ့တန်တော်စင်းကတန်တော်စင်းပြီးမှဒုတိယခေတ်ရတယ်မဟုတ်ပြီးမှအားလုံးရှင်ပြန်ကြီးထုံထုတ်ထားတဲ့ရုပ်ထုကြီးကိုအားလုံးရှိခိုးဝိပုကိုကိုွယ်ကြလို့ပြောတဲ့အခါမှာတညီတညွတ်တဲ့လူတွေကကြောက်တဲ့အတွက်ကိုကိုွယ်ကြတယ်။အဝဆက်သေးကောင်းလား။အဲ့ဒီမှာလေတိုင်ပင်ခြင်းမရှိဘူးပြောကြအောင်။သူတို့အသီးသီးမှပြတ်သားတဲ့အဖြေရှိနေတယ်။အဲ့ဒါကဘာလဲလို့ပြောမယ်ဆိုမကိုကိုွယ်ဘူး။ခင်ဗျပြောချင်တယ်။တင်းရတ္တမှာဝิญဉ္ဏော်နဲ့သွားမယ်ဆိုရင်လေဆုံးဖြတ်ချက်ပြတ်သားခြင်းဆိုတာဆုံးဖြတ်ချက်ပါပဲ။ပြတ်သားခြင်းဆိုတာဆုံးဖြတ်ချက်ပါစေ။အဲ့ဒီဆုံးဖြတ်ချက်ဆိုတာကဝိညာဉ်တော်ကတင့်ကိုပေါ်ပြတဲ့အပေါ်မှာဆုံးဖြတ်ရတာဖြစ်ပါတယ်။ဒါကြောင့်မို့တငယ်ချင်းအဖို့ကောင်းလို့ဆုံးဖြတ်တာမဟုတ်ရပါစေနဲ့။မိတ်ဆွေအဖို့ကောင်းလို့ဆုံးဖြတ်တာမဟုတ်ရပါစေနဲ့။တန်ရှင်းသောဝိညာဉ်တော်ကတင့်ကိုပေါ်ပြလို့ဆုံးဖြတ်တဲ့ဆုံးဖြတ်ချက်ဟာပြတ်သားတာဖြစ်တယ်လို့အဲ့ဒီပြတ်သားခြင်းနောက်ကွယ်မှာဘုရားရဲ့ဘုန်းတော်ထင်ရှားတာဖြစ်တယ်။ဒါကြောင့်မို့ဒီမှာရှိတဲ့ညီကိုမောင်နှမတွေဒီအားပေးချင်ပါတယ်။အခုမျက်မှောက်ကာလဟာလေပြတ်သားတဲ့လူတွေကိုဘုရားခင်ရှာနေတဲ့ကာလဖြစ်တယ်။အဲ့ဒီလိုပြတ်သားနိုင်ဖို့အတွက်ကိုယ့်ရဲ့အုံနောက်ကလာတဲ့အသိပညာနဲ့ပြတ်သားတာကိုလည်းပြောတာမဟုတ်ဘဲနဲ့တန်ရှင်းသောဝိညာဉ်တော်ဘုရားကတင့်ကိုပေါ်ပြတဲ့အရာပေါ်မှာတင့်ဆုံးဖြတ်ချက်ချပြီးမှဘယ်အရာကဘုရားရဲ့အလိုတော်နဲ့ကိုက်ညီလဲမကိုက်ညီဘူးဆိုတာပြတ်သားဖို့ဖြစ်တယ်တကယ်တကယ်တော့ရှင်ပြန်အမိတ်ကိုဖီဆန်ခြင်းဟာကြောက်ရတာဖြစ်တယ်လို့ဒါမကဘဲနဲ့မိအိုင်နဲ့ပြစ်ချမှာဖြစ်တယ်ဒါပေမဲ့သူတို့ကပြောလဲဆိုရင်ငါတို့ကိုးကွယ်တဲ့ဘုရားကမိအိုင်ထဲကကဲနိုင်တယ်လိုက်ဆိုရအောင်မကဲရင်လဲမကယ်ရင်လဲမကိုကွယ်ဘူးအဲ့ဒီအတ္တတောင်ဖျားခင်လူချင်းတာဖြစ်တယ်တချို့ကတော့ကယ်မနိုင်နေဆိုတော့ကိုစိတ်ချတယ်မကယ်ရင်တော့ဘလို့လုံးမလဲဆိုတော့ကိုလည်းစိုးရင်တဲ့သူတွေရှိတယ်လုံးဝမစိုးရင်ပဲနဲ့ဆုံးပြတ်ချက်ချနိုင်ပြီးမှပြတ်သားတော့သူများဖြစ်ဖို့ဖျားခင်ကောင်းပြီးပါစေအဲ့ဒီလိုပြတ်သားတဲ့အခါမှာနောက်ထပ်ဘာလို့လဲဆိုရင်ရှင်ပင်ကြီးကဒေါသဘုံထားပြီးမှခုနှစ်ဆပြန်ပြီးမှပူစေပြီးမှနောက်တစ်ချိန်ခွင့်ရင်ပေးပါတော့ခါအဲ့ဒီ၃ယောက်ဟာအဲ့ဒီလိုမရှိခိုးပါတော့ကြောင့်တကယ်ပဲမိအိုင်တဲ့ကိုစစ်သူရဲတွေကဆွဲချတဲ့ကံမှာမိအရှိန်ကများလွန်အားကြီးလို့ဆွဲချတဲ့သူတွေဟာလည်းမိအရှိန်ဟပ်ပြီးမှတည်သွားတာမကဘဲနဲ့အဲ့ဒီကံမှာရှင်မင်းကြီးကဘာလုပ်လဲဆိုရင်မိအိုင်ကိုချိတဲ့ကံမှာမိအိုင်ထဲမှာ၃ယောက်မဟုတ်တော့ဘဲနဲ့လူ၄ယောက်သွားနေတာကိုတွေ့ရတယ်အဲ့ဒီကံမှာလူ၄ယောက်ကိုသွားနေတာတွေ့တဲ့ကံမှာနောက်ဆုံးတော့ဘာလဲဆိုရင်သူတို့ဖျားဟာအသက်ရှင်နေစတုထသူဒီဘုရားခင်ရဲ့သားအစစ်တန်ရှိတယ်ဆိုပြီးမှအဲ့ဒီခါမှာနောက်ဆုံးမှာသူတို့ကို
ไอ้มีไอ้แท้กันเนี่ยเปลี่ยนขอขอทุบได้คําตัวเนี่ยสั่นจีตะเป็นญาไม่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 เบ้เนี่ยวิลลงเนี่ยช้านาจีไม่ရှိเบ้เนี่ยมีหลองตัวอนั่นเลยกินเนี่ยสอတွေ့ရတယ်ဒီနေ့အားပေးခြင်းနဲ့ဖယားခင်ဘက်မှာပြက်ပြက်တတရက်တီတဲ့လူများတွေမိအိုင်ကြီးဟာပင်လေဖယားခင်ရဲ့ကတွင်းတော်ဖြစ်ပါတယ်မိအိုင်ကြီးဟာကြောက်ရလားလို့ပြောမယ်ဆိုကြောက်ရတယ်ဒါပေမဲ့အဲ့မိအိုင်ချင်းပင်ကြီးပင်လေဖယားရဲ့ကတွင်းတော်ဖြစ်သွားတယ်ဒါရင်မကဘဲနဲ့သူတို့ဟာစံမြင်တမြင်အောင်မှမိမမြိုက်ပဲနဲ့သူတို့အဝိဇ္ဇာဟာမိလောင်တဲ့အနံ့ဘာမှမရှိပဲနဲ့ဖယားခင်ကအဲ့ဒီမိလောင်တဲ့ကနေကင်ထုတ်တာဖြစ်တဲ့အတွက်နောက်ဆုံးမှာရှာတွက်မေရှက်အဘေနီကိုကိုးကွယ်တဲ့ပြအသက်ရှင်နေဆိုတော့ကိုရှင်မင်းကြီးကိုယ်တိုင်ကပြောပြီးမှသူတို့ဖယားကိုနောက်သူတို့ဖယားကိုပြစ်မှားတဲ့လူကိုနောက်ချီးပုံဖြစ်စေမယ်အပိုင်းပိုင်းဆင်းစင်မယ်ဒီမြောက်တော့ကဲတင်နိုင်တော့ဖယားမရှိဘူးဆိုတာရှင်ပြီးကိုယ်တိုင်ကပါလို့ရလဲဆိုရင်သူ့ရဲ့ရုပ်ထုကြီးကိုမေ့သွားတယ်သူ့ရဲ့ရုပ်ထုကြီးကိုမေ့သွားတယ်တကယ်တော့သူ့ရဲ့ရုပ်ထုကြီးကသူ့ရဲ့အသံနှလုံးကဲ့သို့သောအရာဖြစ်ပေမဲ့သူရဲ့ရုပ်ထုကြီးကိုသူရှေတန်းတင်နေပေမဲ့သူရုပ်ကြီးရုပ်ထုကြီးကိုရှေတန်းမတင်တော့ဘဲနဲ့ခုနကပြက်သားတဲ့လူငယ်၃ယောက်ကြောင့်အသက်ရှင်တဲ့ဖျားကိုရှင်မီးကြီးကိုယ်တိုင်တည်သွားတယ်တတိုင်းပြည်လုံးတည်သွားတယ်ဒီနေ့မှာရှိတဲ့မိသားစုလည်းအားပေးချင်ပါတယ်တကယ်တကယ်တော့တင့်ရဲ့ပြက်သားခြင်းကိုတင့်ရဲ့အိမ်ဘေးကသိပါစေတင့်ရဲ့ပြက်သားခြင်းကိုတင့်ရဲ့ပတ်ဝန်းကျင်ကသိပါစေတင့်ရဲ့ပြက်သားခြင်းကိုတင့်ရဲ့လူမျိုးတွေကသိပါစေအဲ့ဒီခါမှာတင်ကိုးကွယ်တဲ့ဖျားအသက်ရှင်တယ်ဆိုတာကိုသိသွားမှာဖြစ်တယ်နောက်တစ်ခုကတော့စံစာကိုကြည့်တဲ့ခါမှာတမန်တော်ဝိတ္ထုအခန်းကြီး16အပိုက်ငယ်ကျွန်တော်တို့25နေကျွန်တော်တို့အနေငယ်ကြည့်တဲ့အခါဘု து အကြောင်းကိုတွေ့ရလဲဆိုပေါလုနဲ့သီလအကြောင်းကိုတွေ့ရတယ်ပေါလုနဲ့သီလဟာနတ်ဝင်တဲ့ကြီးဆိုးတဲ့နေရာမှာနတ်ဝင်တဲ့ဟာပေါလုနဲ့သီလအကြောင်းထွက်သွားတဲ့အတွက်အဲ့ခါမှာနတ်ဝင်တဲ့ကြောင့်စီးပွားဖြစ်တဲ့လူတွေကသူတို့ကိုကြောက်တွန်းပြီးမှနောက်ဆုံးမှသူတို့ကိုဖမ်းတယ်သူတို့ကိုရိုက်နှက်တယ်ရိုက်နှက်ပြီးမှသူတို့တွေဟာနာကျင်ခြင်းနဲ့အတွင်းထဲမှာထောင်ထဲမှာသူတို့ကိုချထားတာဖြစ်တယ်အဲ့ဒီခါမှာပေါလုနဲ့သီလဟာကျွန်တော်တို့ကလိုက်ဆွေရအောင်တကောင်ချိန်တိုင်းပေါလုနဲ့သီလာတို့သည်ပတ္ထနာပြု၍ဖယားခင်ကိုတချီချီးမွမ်းလျက်တချင်းဆိုလေ၏တကယ်တော့ပေါလုနဲ့သီလာဟာဘယ်ချိန်မှာတချင်းဆိုလေဆိုတကောင်ချိန်မှာတချင်းဆိုတာဖြစ်တယ်ဒါကြောင့်မို့ဆာလံ139ပိုက်ငယ်62မှာဂုံတော်ချီးမွမ်းခြင်းကတကောင်ချိန်တိုင်းအကျွန်ုပ်ထတတ်ပါ၏ပေါလုနဲ့သီလာဟာတကယ်တော့သူတို့ရဲ့ခံစားချက်ကိုကြည့်မယ်ဆိုရင်သူတို့ရဲ့နာကျင်နေတာဖြစ်တယ်။သူတို့ရဲ့အခြေအနေကိုကြည့်မယ်ဆိုထောင်ထဲမှာဖြစ်တယ်။ဒါပေမဲ့သူတို့ရဲ့အနေထားကိုကြည့်တဲ့အခါမှာချီးမွမ်းစရာလုံးဝမကောင်းပေမဲ့သူတို့ဟာဘလို့ချီးမွမ်းလဲဆိုရင်ပြက်သားတဲ့ချီးမွမ်းခြင်းနဲ့ချီးမွမ်းတာဖြစ်တယ်။ပြက်သားတဲ့ချီးမွမ်းခြင်းနဲ့ချီးမွမ်းတဲ့အခါမှာစာရေးဆရာတော်ကဒီလိုပြောပါတယ်။ပြက်သားတဲ့ချီးမွမ်းခြင်းနဲ့ချီးမွမ်းတဲ့အခါမှာတကားနှစ်ချက်ပွင့်သွားတယ်ပထမတကားကပါလဲဆိုထောင်တကားဖြစ်တယ်ချီနှောင်တဲ့အရာတွေအားလုံးဖွဲ့ချီနှောင်တဲ့အရာတွေအားလုံးလွတ်မြောက်တာတွေမကားပဲနဲ့ပထမတကားဟာထောင်တကားဖြစ်မှဒုတိယတကားကတော့ဘာတကားလဲဆိုရင်ထောင်မှုရဲ့စိတ်နှလုံးတကားဟာသခင်ယေရှုကိုလက်ခံဖို့အတွက်ဒီလိုပြောပါတယ်လိုက်ဆိုရအောင်သခင်တို့အကျွန်ုပ်သည်ကယ်တင်ခြင်းသို့ရောက်အံ့သောငါအဘယ်သို့ပြုရမည်နည်းအဲ့ခါမှာထောင်တကားပွင့်ပြီးမှထောင်သားတွေအားလုံးလွတ်မြောက်သွားတဲ့အခါမှာထောင်မှုကထောင်သားတွေအားလုံးလွတ်မြောက်သွားပြီဆိုတော့ကိုသူကတိတဲ့အခါမှာသူ့ကိုသူဆုံးစီရင်ဖို့လုပ်တဲ့အခါမှာပေါလုနဲ့အဖွဲ့ကမလုံနဲ့ကျွန်တော်တို့အားလုံးရှိတယ်လို့ပြောပြီးမှအဲ့ဒီချီးမွမ်းခြင်းရဲ့နောက်ွယ်မှာထောင်မှုရဲ့အသက်တာထဲမှာသခင်ယေရှုကိုယုံကြည်လက်ခံဖို့အတွက်အိုးသခင်အကျွန်ုပ်ဒီကယ်တင်ခြင်းသို့ရောက်အံ့သောငါအဘယ်သို့ပြုရပါမည်နီးလို့သူအဲ့လိုဝန်ခံတာဖြစ်တယ်ဒီနေ့ဒီမှာရှိတဲ့မိသားစုလည်းအားပေးချင်ပါတယ်ပြက်သားတဲ့လူရဲ့ပြက်သားခြင်းနောက်ကွယ်မှာကျွန်တော်တို့ပဲကောင်းကြီးဖြစ်တာမကဘူးလူတွေပဲလွတ်မြောက်တာမကဘဲနဲ့လူများစွာဟာသခင်ယေရှုခရစ်တော်ကိုယုံကြည်လက်ခံဖို့ဖြစ်လာတာဖြစ်တယ်ဒါကြောင့်မို့အဲ့ဒီလိုပြက်သားနိုင်တဲ့အရာကလည်းတန်ရှင်းသောဝိညာဉ်တော်ကသင်ကိုခွန်အားပေးမှာပဲသင်ပြက်သားနိုင်မှာဖြစ်တယ်ဝိညာဉ်တော်နဲ့ပြည့်တဲ့သူဟာချီးမွမ်းနိုင်တာဖြစ်တယ်ဝိညာဉ်တော်နဲ့ပြည့်တဲ့သူဟာအောစီယာတိတ်ကောင်းရလောက်အောင်အောစီယာကောင်းရလောက်အောင်တကောင်းအချိန်မှလဲထောင်ထဲမှာပြက်သားစွာဖြင့်ဘုရားခင်ကိုသူတို့ချီးမွမ်းနိုင်တယ်ဆိုတာတွေ့ရတယ်နောက်ဆုံးကြမ်းချက်တွေကိုကျွန်တော်ကြည့်အောင်တရားသူကြီးအင်မတန်ရေးကြည့်တယ်ဒီရာအဖြစ်ကျွန်တော်တို့ကိုဘုရားခင်စကားပြောပါလိမ့်မယ်တရားသူကြီးမှာဘသူအကြောင်းကိုတွေ့ရလဲလို့ပြောမယ်ဆိုရင်အခန်းကြီး16အပိုက်ငယ်ကျွန်တော်တို့6:16မှာဘုသူအကြောင်းကိုတွေ့ရလဲဆိုရှန်စုံရဲ့အကြောင်းကိုတွေ့ရတယ်ပြောကြည့်အောင်ရှန်စုံဟာနာဇရီလူဖြစ်တယ်ဘာလူလဲ
နာဇရီလူနာဇရီလူလိုက်နာရမယ့်အချက်က၃ချက်ရှိတယ်။နံပါတ်၁ကဘာလဲဆိုရင်ဇပြည့်ရင်နဲ့ရစ်မျိုးကိုရှောင်ရမယ်။နံပါတ်၂ကတော့ဘာလဲဆိုရင်အသေးကောင်ကိုမထိရအောင်။နံပါတ်၃ကတော့ဘာလဲဆိုရင်ဇပင်မရိပ်ရအောင်။ပြောကြအောင်ဇပင်မရိပ်ရအောင်။ဇပင်မညှက်ရအောင်ပြောကြအောင်။ဇပင်မညှက်ရဘူးဇပင်မရိပ်ရဘူးဆိုတဲ့အဓိပ္ပာယ်ကဘာလဲဆိုရင်ဝိညာဉ်တော်မပါလို့မရဘူးဆိုတာပြောတာဖြစ်တယ်။ရှန်ဆောင်ရဲ့အတ္တမှာနာဇရီလူဖြစ်တယ်။နာဇရီအဒိတ်ထန်တဲ့နေရာတာဖြစ်တယ်။အဲ့ဒီနာဇရီလူဖြစ်ချင်းနဲ့သူစောင့်ထင်းရမယ်ခုနကဇပြည့်မျိုးကိုမပေါက်ဘဲနဲ့အသေးကောင်ကိုမထိဘူးဆိုတာမယုံကြည်သူကိုမယူရဘူးဖြစ်တယ်။ဒါဒီမကဘဲနဲ့နောက်တစ်ခုကပါလဲဆိုရင်ဇပင်ကိုမရိပ်ရဘူးလို့ပြောတဲ့ဇပင်ကိုမညှက်ရဘူးဆိုတဲ့အရာကဇပင်ကြောင့်သူဟာခွန်အားရှိတာဖြစ်တယ်။ဇပင်ကြောင့်သူဟာလူများစွာကိုနိုင်တာဖြစ်တယ်။ဇပင်ကြောင့်သူဟာအောင်မြင်ခြင်းနဲ့တစ်ခုပြီးတစ်ခုရတာဖြစ်တယ်။ထွန်းနည်းစွာပဲအခုမျက်မှောက်ကာလမှာဇပင်မညှက်ရဘူးဇပင်မရိပ်ရဘူးဆိုတာကဝိညာဉ်တော်မပါလို့မရဘူးဝိညာဉ်တော်နဲ့မပွားလို့မရဘူးဆိုတာဆိုလိုတာဖြစ်တယ်။ဒါကြောင့်မို့အတ္တတာထဲမှာဆုံးပြတ်ချက်တိုင်းကျွန်တော်တို့ရဲ့ဆုံးပြတ်တဲ့အရာတိုင်းပြတ်သားမယ်လို့ပြတ်သားဖို့အတွက်ဆုံးပြတ်ချက်ချတော့မယ်ဆိုတဲ့အရာတိုင်းအရာတိုင်းမှာတန်ရှင်းသောဝိညာဉ်တော်ကိုအားကိုးရမှာဖြစ်တယ်။ဒါကြောင့်မို့ဝိညာဉ်တော်ကိုအားကိုးတဲ့သူရဲ့အတ္တတာမှာတန်ရှင်းသောဝိညာဉ်နဲ့ပြည့်ဝပြီးမှအဲ့တန်ရှင်းသောဝိညာဉ်နဲ့ပြည့်ဝတဲ့လူရဲ့အသက်တာမှာဘာဖြစ်ပါသလဲဆိုရင်သူဟာအောင်မြင်မှာဖြစ်တယ်ဘုရားနာမှာဘုန်းကြီးပါစေ။ရှန်ဆုံဟာဇပင်မညက်ခင်မှာတော့ဇပင်မှာသူအားရှိတာဖြစ်တဲ့အတွက်အဲ့ဒီနာဇီလူရဲ့ဒိတ်ထန်တဲ့သူနေတဲ့ခါမှာအောင်ပွဲအလီလီများစွာကိုအောင်မြင်တာဖြစ်တယ်။ဒါပေမဲ့ဝမ်းနေစရာကောင်းတာကမိမကိစ္စဝင်လာတဲ့ခါမှာအဲ့ဒီမိမကိစ္စကြောင့်အဲ့ဒီဇပင်ဟာမညက်ရဘူးဆိုတဲ့စောင့်ထိန်ရမယ့်အရာကိုမစောင့်ထိန်တော့ဘဲနဲ့ဇပင်ကိုရိမ့်မိလိုက်တယ်ဇပင်ကိုညှက်မိလိုက်တဲ့အခါမှာသူ့ကိုဖျားခင်ကစွန့်ပစ်တော့တာဖြစ်တဲ့အတွက်သူဟာဘာဖြစ်လဲဆိုရင်ခွန်အားမရှိတော့ဒီနေ့ဒီမှာရှိတဲ့ညီကိုမောင်နှမတွေလည်းအားပေးချင်ပါတယ်ခမရဘလောက်ပဲဝမ်းနေဝမ်းနေခမရဘလောက်ပဲစိတ်ပြက်စိတ်ပြက်ခမရဘလောက်ပဲအခက်ခဲကြုံကြုံခမရရဲ့တက်တာမှာဘလို့ပြဿနာပဲကြုံကြုံဝိညာဉ်တော်ကိုဘယ်တော့မှစိတ်မနာစေဘဲနဲ့ဝိညာဉ်တော်နဲ့သွားတဲ့လူဟာဖျားခင်ကောင်းကြီးပေးမှဖြစ်တယ်အောင်မြင်မှဖြစ်တယ်ရှန်ဆောင်ရဲ့တက်တာမှာသူ့ရဲ့အောင်မြင်ခြင်းရဲ့လှုပ်ဝှက်ချက်ဖြစ်တဲ့ဇပင်ကိုညှက်လိုက်တဲ့အခါမှာဘာကြောင့်ညှက်တာလဲဆိုမိမကိစ္စကြောင့်ညှက်မိတာဖြစ်တယ်ဘာကြောင့်ညှက်လိုက်တာလဲဒီထဲမှာလဲတင့်ကိုဖျားခင်အသုံးပြုနေတာတင့်ကိုဖျားခင်ကောင်းကြီးပေးနေတာတင့်ကိုဖျားခင်ချီးမြှောက်နေတာချီးမြှောက်နေတဲ့အခါမှာမိမကိစ္စကြောင့်ဝိညာဉ်တော်နဲ့တင်မကွာစီပါနဲ့မူရစီဝကိစ္စကြောင့်ဝိညာဉ်တော်နဲ့မကွာစီပါနဲ့ငွေချီးကိစ္စကြောင့်တန်ရှင်သောဝိညာဉ်တော်နဲ့မကွာပါစီနဲ့ယုံကြည်သူတတဟာဝိညာဉ်မပိုင်ဘယ်တော့မှမအောင်မြင်ဘူးတကူမတွေ့ရဘူးဘုရားရဲ့ဘုန်းတော်မထင်ရှားဘူးရှန်ဆောင်ရဲ့တတမှာလူကောင်ကြီးဘလောက်ပဲကြီးကြီးစပင်မညက်ဘူးဆိုရင်သူခွန်အားရှိတယ်ဒါပေမဲ့ဘာကိစ္စကြောင့်သူ့စပင်ကိုညှက်လိုက်မိလဲဆိုရင်မိမကိစ္စကြောင့်စပင်ကိုညှက်လိုက်မိတယ်အရင်တော့ခွန်အားရှိပေမဲ့ခွန်အားရှိသေးလားလို့သူထင်ပေမဲ့စပင်ဟိုင်းညှက်လိုက်မိတယ်စပင်ကိုရိတ်လိုက်မိတာဖြစ်တဲ့အတွက်သူ့မှာခွန်အားရှိတော့သူဟာချင်းမြောင်အောင်အထဲကိုရောက်သွားတယ်။သူမျက်စိအဖောက်ခံရတယ်။လူတွေရဲ့တယောချင်းခံရတယ်။အရင်တော့ကလို့သူ့ဘဝမှာမရှိတော့ဘူးဖြစ်တယ်။ဒီနေ့ဒီနောက်ဆုံးမှာကျွန်တော်ဒီနေ့အားပေးခြင်းတယ်။ဒီမှာရှိတဲ့ဓမ္မမိတ်ဆွေညီကောင်မောင်နှမအခက်ခဲဘလောက်ပဲကြုံကြုံစိတ်ညစ်စရာဘလောက်ပဲကြုံကြုံပြဿနာတွေဘလောက်ပဲကြုံကြုံဝိညာဉ်တော်မပါဘဲနဲ့ဘာမှမလုပ်ပါနဲ့။ဝိညာဉ်တော်မပါဘဲနဲ့ဘာမှဆုံးဖြတ်ချက်မချပါနဲ့။ဝိညာဉ်တော်မပါဘဲနဲ့ဘာမှမလုပ်ပါနဲ့အယောက်စီတန်းဖျားကောင်းပြပါစေဝိညာဉ်တော်မပါဘဲနဲ့သွားရင်ရှန်ဆောင်ဇပင်ညက်ပြီးမှဇပင်ရိပ်ပြီးမှအသက်ရှင်တဲ့အသက်တာလို့သင်ဖြစ်သွားနိုင်တယ်ရှန်ဆောင်ရဲ့အသက်တာမှာသူ့ရဲ့ခွန်အားကိုဘယ်သူကမှမခုခံနိုင်ဘူးဘာလို့မခုခံနိုင်လဲဆိုဇပင်ကြောင့်ဖြစ်တယ်ထွန်းနည်းစွာပဲသင်ဟာဘလို့လူပဲဖြစ်ပါစေတန်ရှင်သောဝိညာဉ်တော်နဲ့သွားပါအံ့ဩဖို့ရာသင်ကိုဖျားခင်ကောင်းကြီးပေးပါလိမ့်မယ်ချီးမားစွာဖျားခင်တင့်ကိုအသုံးပြုပါလိမ့်မယ်။အံ့ဩဖို့ရတင့်ကိုဖျားခင်ချီးမြှောက်ပါလိမ့်မယ်။တင့်အားဖြင့်လူများစွာပြောင်းလဲမှာဖြစ်တယ်။လူများစွာဖျားရင်မြေတောင်ခံစားမှာဖြစ်တယ်။ဖျားရင်နိုင်ငံတော်ချဲ့ပြတ်မှာဖြစ်တယ်။ဒါပေမဲ့မိမကိစ္စကြောင့်အတောက်စားကိစ္စကြောင့်ငွေချီးကိစ္စကြောင့်ဘလို့ကိစ္စကြောင့်မှဝိညာဉ်တော်ကိုမစွန့်ပြစ်သွားပါနဲ့။ဝိညာဉ်တော်ကိုစိတ်မနာစေပါနဲ့ဝိညာဉ်တော်မပါရင်
ကျွန်တော်တို့မှာအစွမ်းတကူခွန်အားတွေမရှိတော့ဘူးရှန်စုံရဲ့တတ်တာမှလည်းသပင်ညှက်လိုက်တဲ့အခါမှာအစွမ်းတကူခွန်အားမရှိတော့ဘူးဒီနေ့ကျွန်တော်တို့တတ်တာမှာတန်ရှင်သောဝိညာဉ်တော်ကိုအားကိုးရအောင်ဘေးကလူပြောသပင်မညှက်ပါနဲ့သပင်မရိပ်ပါနဲ့ဆက်ပြောပါဘယ်အကြောင်းနဲ့မြသပင်မရိပ်မိပါစေနဲ့သပင်မညှက်မိပါစေနဲ့ဒါဆိုရင်မင်းမယ်ရှန်စုံဟာသပင်မညှက်မိဘူးသပင်မရိပ်မိဘူးဆိုရင်သူ့ကိုဘယ်သူဖမ်းလို့ရလဲဘယ်သူမှဖမ်းလို့မရအောင်သူ့ကိုဘယ်သူနိုင်လဲအဲ့ဒီလိုပဲတဲ့အတ္တတာဟာဘယ်လို background ကပဲလာတဲ့လူပဲဖြစ်ပါစေကျွန်တော်စကားနဲ့ပြောဆိုမူရီစေဝါတမားပဲဖြစ်ပါစေကျန်တဲ့လူပဲဘာလူမျိုးပဲဖြစ်ပါစေဝိညာဉ်တော်အားကိုးဝိညာဉ်တော်အားကိုးဝိညာဉ်တော်အားကိုးကျွန်တော်ယုံကြည်တယ်ခမအရင်ဘဝကမပြောင်းလဲခင်ကဘယ်လိုလူပဲဖြစ်ပါစေအားမရတဲ့လူပဲဖြစ်ပါစေကြာဆုံးခဲ့တဲ့လူပဲဖြစ်ပါစေလူတွေရဲ့ဇတူးခဲ့တဲ့မှာပက်လက်မျောတဲ့လူပဲဖြစ်ပါစေတာရှင်တော်ဝိညာဉ်တော်ကိုစိတ်မသာစေနဲ့ဝိညာဉ်တော်ကိုအားကိုးပါဝိညာဉ်တော်အမိပြုပါဆုံးဖြတ်ချက်ချတော့မယ်ဆိုရင်တော့မှကိုယ့်ရဲ့ဆုံးဖြတ်ချက်နဲ့ဆုံးဖြတ်ချက်မချတော့တန်ရှင်သောဝိညာဉ်တော်အရင်အားကိုးပြီးမှဆုံးဖြတ်ရမလားတန်ရှင်သောဝိညာဉ်တော်ကိုအရင်မေးပြီးမှဆုံးဖြတ်ရမလားကိုဆုံးဖြတ်တတ်ဖို့အရေးကြီးတယ်အဲ့ဒီလိုသွားမယ်ဆိုရင်တင့်ကိုဖျားခင်ကောင်းချီးပေးမှဖြစ်တယ်တကယ်တော့လေကျွန်တော်ရဲ့နှုတ်ကပတ်တော်ကိုပြောမယ်ဆိုရင်တော့တကယ်ပြတ်သားတဲ့ဆုံးဖြတ်ချက်ဟာဝိညာဉ်တော်ကပြောမှဖြစ်တယ်ကျွန်တော်တို့ရဲ့အုံနောက်ကအတိကပေးတဲ့ဆုံးဖြတ်ချက်ကမှားတတ်တယ်။အုံနောက်ကပြောတဲ့အတိကတခါကြရင်မှန်တယ်လို့နဲ့အနောက်ဆုံးမှလွဲသွားတတ်တယ်။လောတာလိုပေါ့တောတုံနဲ့ဂေါမောရာကိုရွေးလိုက်မှပဲမိမလည်းစားတန်ဖြစ်တမီးတွေနဲ့လည်းပြင်းမှာအစမှမှန်တယ်လို့နဲ့နောက်ဆုံးမှဒုက္ခရောက်သွားတယ်။တကယ်တကယ်တော့ကျွန်တော်တတ်တာမှာတန်ရှင်သောဝိညာဉ်တော်နဲ့သွားမှပဲကျွန်တော်ရဲ့ဆုံးဖြတ်ချက်တွေတန်ရှင်သောဝိညာဉ်တော်နဲ့သွားမှပဲကျွန်တော်ရဲ့ပြတ်သားခြင်းနဲ့မှန်ကန်မှဖြစ်တယ်။အဲ့ဒီလိုဆုံးဖြတ်ချက်ချပြီးမှဒီနေ့ကျွန်တော်အသက်တာမှာတက်ရှိအဲ့ဒီလိုနဲ့ရှန်စုံဟာသပင်ညှက်လိုက်မိတယ်သပင်ညှက်လိုက်မိတဲ့အခါမှာသူ့မှာအားမရှိတော့တဲ့အခါမှာသူ့ကိုမျက်စိဖောက်ပြီးမှသူ့ကိုဖမ်းပြီးမှဒါကိုဖျားရစ်ပူဆိုတဲ့နေရာမှာသူ့ကိုတယောကြတယ်သူ့ကိုနွားလိုမျိုးဒီလိုမျိုးတယောကြတယ်သူ့ကိုပြည့်ရပြုတ်ကြတယ်အဲ့ဒီခါမှာဒီဟာလေးကတိတ်ကောင်းပါတယ်နောက်ဆုံးမှရှန်စုံကဒေါက်တာတရားသူကြီးမဆာအခန်းကြီး16အခန်းငယ်28မှာအောက်ပိုင်းလေးမှာဒီလိုပြောပါတယ်လိုက်ဆိုရအောင်ယခုတစ်ချိန်မြတာယခုတစ်ချိန်မြတာခွန်အားကိုပြန်ပေးတော်မူပါသပင်ရှိလာတယ်သူဟဲ့လားတေချာကြည့်သပင်ရှိလာတယ်သူ့သပင်ကိုဒိဋ္ဌိလာကညှက်လိုက်တယ်လေဘလို့ညှက်လဲသီလားပေါင်ပေါ်တင်ညှက်တာပေါင်ပေါ်တင်ညှက်တာတကယ်တော့ဖျားမှုချစ်တဲ့သူကမယုံကြည်သူရဲ့မထရဘူးလို့ပြောတာမကောက်ပေါင်ပေါ်မှာအိတ်နေတာပုဂ္ဂိုလ်ဟာပေါင်ပေါ်မှာအိတ်နေတဲ့လူကိုဘာလို့လို့ရလဲအုံးမဲတုံးလို့ရတယ်ကြိုက်တယ်လို့လုံးလို့ရတယ်ဒီနေ့ဒီမှာရှိတဲ့ညီကိုတွေကိုပြောချင်တယ်မိမကိစ္စမှာခမရသပင်မညှက်မိပါစေနဲ့မူရီစေဝါကိစ္စမှာသပင်မညှက်မိပါစေနဲ့အတောင်စားကိစ္စမှာခမရကိုစာတယ်ကကြိုက်တယ်လို့ချဲလဲလို့ရတယ်ခမရရဲ့ခွန်အားတွေကိုနှုတ်ယူလို့ရတယ်မအိပ်ပဲစောင့်နေပါတမာတိရှိတဲ့စောင့်နေပါရန်သူကမနာဘူးဒါကြောင့်မို့ကျွန်တော်တို့ဟာပေါ့ရလို့မရအောင်ဒါကြောင့်ကျွန်တော်အသက်တာမှာဘာအရေးကြီးလဲလို့ပြောမယ်ဆိုရင်ဒီနေ့သပင်မညှက်ပြဖို့အရေးကြီးတယ်ကျွန်တော်တို့အားနေတက်တယ်အားနေနိုင်တယ်ဝိညာဉ်တော်အားကိုဘယ်တော့မှအားမနေဘူးဝိညာဉ်တော်အမိပြုဘယ်တော့မှအားမနေဘူးကိုအားနေတက်တာကိုသိပြီးမှကိုရဲ့အားနေချက်တွေကိုသဘောပေါက်ပြီးမှအားနေကျေလေဖျားကိုအကုလင်းလေမဆုံးလင်းလင်းလေဖျားကိုအကုလင်းလေအဲ့ဒီလူဟာသပင်မညက်တော်သူဖြစ်တယ်သပင်မရိပ်တော်သူဖြစ်တယ်ဒါပေမဲ့ဘာဖြစ်လဲခုနကလောတကိအတင်းတော်လူအစင်နည်းနည်းပြေလာတယ်နည်းနည်းအောင်မြင်လာတယ်နည်းနည်းလေကောင်းကြီးတွေခံစားလာတဲ့ခါမှာအဲ့မှာဟော်ဟဲလို့တပြင်းချလိုက်တဲ့ခါမှာခင်ဗျာရှုံးတော်တာဖြစ်တယ်ဒါကြောင့်မို့ဒါဝိဒ်ဟာအန်ဩစရာတိတ်ကောင်းတယ်ဂေါလိယကိုတိုက်တဲ့ခါမှာကြောက်ခဲပန္တလုံးတော့ကောက်တယ်။ငါးလုံး။ဒါဆိုဂေါလိယကိုပန္တလုံးနဲ့နိုင်လေ။ပန္တလုံးကြံသေးလေ။အတိတ်ဘယ်ကနောက်ထပ်၄ယောက်လာရင်တော့မှအဆင်သင့်မယ်။နောက်ထပ်၄ယောက်လာအောင်အဆင်သင့်မယ်။တကယ်တော့တလုံးတည်းနဲ့ပွဲပြက်လာ။နောက်ထပ်ပန္တလုံးကြံသေးလေ။နောက်ထပ်၄ယောက်လာအောင်တော့
အစင်တင်ပဲအဲ့ဒီလိုပြင်ဆင်နိုင်တော်သူများဖြစ်ကိုဘုရားကောင်းပေးပါစေတခါလေကျွန်တော်တို့ gospel ထွက်ဖို့အတွက်ကျွန်တော်တို့အချီးကျဆူတောင်းတယ် gospel ထွက်ဖို့အတွက်အချီးကျဆူတောင်းဆူတောင်းပြီး gospel ကပြန်လာတဲ့ခါမှာကားမောက်တာတွေရှိတယ်အေဝံဂေလိပြန်လာကကားမောက်တာရှိတယ်အပြန်လဲဆူမတောင်းတော့ဘူးဟောမှာပွဲတွေဘာတွေအောင်မြင်သွားပြီပွဲတွေဘာတွေပြီးသွားပြီလူတွေဘာတွေဝုန်းချီဝုန်းခံပြီးမှယုံကြည်လက်ခံပြီးမှအိုးငါတို့အောင်မြင်ပြီလို့ပြောတဲ့ခါမှာအဲ့မှာယုံကြည်သူတွေကမတိုင်ခင်တုန်းကဆူတောင်းအားလို့မျိုးဆူမတောင်းတော့ဘဲနဲ့ဟောဟဲလို့တပြင်းချလိုက်တဲ့ခါမှာအဲ့ဒီမှာစာတယ်နောက်ဆက်တက်တယ်ဒီနေ့အားပေးခြင်းနဲ့ကျွန်တော်တို့အသက်တာမှာဘာကိုပြောပြခြင်းလဲဆိုရင်ဝိညာဉ်တော်ဟာအမြဲတမ်းလူတာဖြစ်တယ်။တန်ရှင်သောဝိညာဉ်တော်မပါလို့မရဘူး။တန်ရှင်သောဝိညာဉ်တော်အာမကုန်လို့မရဘူး။ဝိညာဉ်တော်ကိုအမိမပြုလို့မရဘူး။ဘာကြောင့်မို့သဘင်မရိပ်ဖို့လိုတယ်။ရှန်ဆောင်ရဲ့အသက်တာမှာသဘင်မရိပ်သရွေကာလပတ်လုံးသူ့ကိုဘယ်သူမှမနိုင်ဘူး။သူ့မှာအားရှိတယ်။သူ့မှာခွန်အားရှိတယ်။သူ့မှာအောင်မြင်ခြင်းတွေရှိတယ်။ဒါမဲ့သဘင်ရိတ်လိုက်တဲ့ခါမှာအဲ့ဒါတွေတခုမှမရှိတော့ဘူး။ဒါကြောင့်ဒီမှာရှိတဲ့ညီကောင်မောင်နှမတွေအားပေးခြင်းနဲ့ဝိညာဉ်တော်နဲ့မသွားတော်တဲ့နေ့သင်သက်တာသွေးချောက်တဲ့နေ့ဝိညာဉ်တော်ကိုအားမကိုတဲ့နေ့သင်ရဲ့ဆုံးဖြတ်ချက်တွေမှားတဲ့နေ့ဖြစ်တယ်။ဝိညာဉ်တော်နဲ့အသက်မရှင်တဲ့နေ့သင်ဟာလေကြာရှုံးတဲ့နေ့ဖြစ်တယ်။ဒါကြောင့်မို့ဝိညာဉ်တော်မပါလို့အဲ့ဒါကိုရှန်စုံကနောက်ဆုံးကြတော့ပြောလဲဆိုလိုက်ဆိုရအောင်သိကောင်းပါလေ။လိုက်ဆိုရအောင်ယခုတကြိမ်မြတာခွန်အားကိုပြန်ပေးတော်မူပါဖျာရှန်ဆုံရဲ့တတ္တမှာ तू မားတော့ तू တိလား तू မားတော့ तू တိလားတိတဲ့အတွက် तू ကပြက်ပြက်သားသားနောက်ဆုံးမှာဆူတောင်းတယ်ဒီမှာရှိတဲ့ကျွန်တော်တို့အားလုံးလည်းဒီဖျားเจ้าကနေမထွက်ခင်မှာလာမဲ့မိမဲ့အသက်ရှင်ရမဲ့အသက်တာအတွက်ယခုချိန်မှာဝိညာဉ်တော်ကပေါ်ပြနေတယ်ဝိညာဉ်တော်ကစကားပြောနေတယ်ဆိုရင်ပြက်ပြက်သားသားနဲ့ဆူတောင်းပြီးမှပြန်ရမယ်ဝိပုကုဝဲခြင်းဖြစ်ပါစေ2023အတွက်ပြက်ပြက်သားသားဆူတောင်းပြီးမှဖခင်ကြောင့်နေပြန်ရအောင်ရှန်ဆွေးတဲ့မှာပြက်ပြက်သားသားဆူတောင်းလားမတောင်းလားတောင်းတယ်တောင်းတဲ့ခါမှာလည်းဇရက်တဲ့နှစ်တိုင်တည်းမှသွားပြီးမှကိုတော်တဲ့ဒီအယောက်3000နဲ့ကျွန်တော်သေပွဲဝင်တော့မယ်ကျွန်တော်အသက်မရှင်ကျင်တော့ဘူးဒီတစ်ချိန်မဲ့သဘင်နဲ့နေစီလာတယ်ဒီတစ်ချိန်မှာကျွန်တော်ကိုခွန်အားပေးပါကုန်လို့ဒီ3000နဲ့ကျွန်တော်တေပွဲဝင်နေပြီဘုရားခင်ပေးလားဘုရားခင်ပေးလားပေးတယ်သူတေလား3000တေလားလိုက်ဆိုရအောင်ထို့သို့အသက်ရှင်စဉ်အခါတက်ခဲ့တီထက်အသက်ရှင်စဉ်ကတက်ခဲ့တီထက်သေစဉ်အခါတာ၍တာ၍လိုက်ဆိုရအောင်များသောသူတို့ကိုတတ်လေဤအတိတ်ဘက်ကပါလဲဆိုရင် तू မှားလားမမှားလားဝိညာဉ်တော်ကိုအားကိုးပြီးမှလေပြက်ပြက်တတဆူတောင်းတဲ့ခါမှာအသက်ရှင်တော့ကတည်းကဘုရားက तू ကိုပိုကောင်းကြည့်ပေးသွားတယ် तू ကတော့တည်သွားတယ်ဒါပေမဲ့ကျွန်တော်တို့ကိုဘုရားက2023အားလုံးချမ်းသာစွာဖြင့်ဝင်စားခွင့်ပေးမှာဖြစ်တယ်ဒါပေမဲ့သင်သဘင်ညှက်မိတယ်ကျွန်တော်ထင်တယ်တချို့ဒီထဲမှာသဘင်ညှက်မိတယ်လူရှိတယ်ဒီထဲမှာသဘင်ရိပ်မိတယ်လူရှိတယ်အရင်တော့ဖခင်ကိုအာကိုဆူတောင်းတိုင်းမျက်ရည်ကျတယ်အခုမကျတော့ကျွန်တော်သိဧဝံဂေလိမှာစိတ်အထက်တန်နဲ့မထန်တော့ဘူးတံပတ်လိုအရှိန်တစ်ခုနဲ့သွားနေတာအရှိန်ရှိလို့သာအဲ့အရှိန်ကသွားနေတာအဲ့တံပတ်ကလေရက်သွားတတ်တယ်ဝိညာဉ်တော်နဲ့သွားဘယ်တော့မှမရက်ဘူးဝိညာဉ်တော်နဲ့သွားဘယ်တော့မှမရက်ဘူးဟိုတန်တန်းကြောင့်ကျွန်တော်နှိုးထားတယ်တန်တန်းလည်းပြီးလို့ဆိုနှိုးထားခြင်းလည်းအိုက်ဆယ်နဲ့ပါသွားတယ်ဝိညာဉ်တော်နဲ့သွားအမြဲတမ်းနှိုးထားမှာဖြစ်တယ်ဒီနေ့အားပေးခြင်းနဲ့ရှန်ဆောင်ရဲ့တတ္တမှာအသက်ရှင်စင်ခါတက်ခဲ့တီထက်သေစင်ခါတာ၍များသောသူတို့ကိုတတ်လေဤလို့ပြောတာအတိတ်ဘယ်ကလူတက်တာကိုအားပေးတာပြောတာမဟုတ်ဘဲနဲ့တာ၍ဘုရားခင်သူ့ကိုကောင်းချီးပေးတယ်တာ၍သူ့ကိုဘုရားခင်ချီးမြှောက်တယ်သူသဘင်ရိတ်လို့မှားတယ်ဆိုတာ तू သိလားမသိလားဒီနေ့ဒီမှာရှိတဲ့လူတွေဝိညာဉ်တော်အာမကိုပဲနဲ့အသက်ရှင်ခဲ့တဲ့ယာတို့ဒီနေ့မှားတယ်ဆိုတာသိဖို့ဖျားကောင်းကြည့်ပေးပါစေဝိညာဉ်တော်ဖျားအပြစ်ကိုဖော်ပြပါစေဝိညာဉ်တော်ဖျားအပြစ်ကိုဖော်ပြပါစေအယောက်စီတဲ့သဘောပေါက်ပါစေလူဟာဖျားကိုညာလို့မရအောင်ကိုယ့်ကိုယ်ကိုညာလို့မရအောင်အရှိန်တစ်ခုထဲမှာမသွားနဲ့အရှိန်တစ်ခုထဲမှာမသွားနဲ့ဝိညာဉ်တော်နဲ့သွားဖို့ဖျားကောင်းကြည့်ပေးပါစေရှန်ဆောင်ရဲ့တတ္တမှာသဘင်ရှိလာတယ်တူတူတူဘွားမှာ
ခံစားတယ်လူတွေရဲ့လောင်ပြောင်ခြင်းခံရတယ်ပရိသတ်တွေလည်းမှသူ့ကိုလောင်ပြောင်ခြင်းခံရတယ်နွားကကြိတ်စုံကိုကြိတ်တယ်လို့ပဲ तू အဲ့လိုကြိတ်နေရတယ်အရင်တော့ကတခါမှ तू ဖြစ်ပြောပြန်ဇပင်ညက်မိတဲ့လူတွေအဲ့လိုဖြစ်မှန်တော့ဇပင်ညက်မိတဲ့လူတွေအဲ့လိုဖြစ်နိုင်နေတော့ငါ့ဘဝရင်တော့ကဘုရားခင်ချီးမြှောက်တယ်ငါ့ဘဝရင်တော့ကဘုရားခင်ငါကောင်းကြည့်ပြီအခုတော့လည်းဘာလို့ကောင်းကြည့်မရတော့လဲဇပင်ညက်လိုက်ပြီလို့ဇပင်ရိတ်လိုက်ပြီလို့ဖြစ်မယ်နော်ဖြစ်တတ်တယ်နော်မဖြစ်ဖို့ဘုရားကောင်းပြုပါစေဝိညာဉ်တော်ဘုရားစကားပြောပါစေအဲ့ဒီခါမှာဆန်ဆုံနောက်ဆုံးတော့သူနားလေတယ်ဇပင်လဲရှည်လိုက်ခါကျတော့ကိုရောဖိလိတိလူတွေနဲ့တပြိုင်တည်းအပြစ်တံပေးပါယခုတစ်ချိန်မြတ်သာခွန်အားကိုပြန်ပေးပါပြက်ပြက်သားသားသူတို့နဲ့ပဲကျွန်တော်တေပွဲဝင်တော့မယ်ကျွန်တော်ကိုဒီတစ်ချိန်မြတ်သာပေးပါအဲ့ဒီလိုဆူတောင်းစရာမလိုသေးခင်ပါဆူတောင်းဖို့မလိုသေးခင်ပါအခုကတဲ့ကဝိညာဉ်တော်ဖော်ပြတဲ့အပေါ်မှာပြတ်သားနိုင်ဖို့ဘုရားကောင်းကြီးပေးပါစေပြတ်သားဖို့ဖြစ်တယ်အဲ့ဒီလိုနဲ့တကယ်ပဲသူဆူတောင်းပြီးမှဘုရားခင်ကသူ့ကိုအရင်လိုခွန်အားပေးတယ်ဇေတန်နှစ်တိုင်းသားမှသွားတဲ့ကမှာသူလည်းသေလူအယောက်3000လည်းသေနောက်ဆုံးသူလောကမှာအသက်ရှင်ခွင့်မရတော့ဘဲနဲ့သူ့ရဲ့ဇလန်းဟာအဲ့ဒီမှာပဲညီကုန်းချုပ်တယ်တင်ရဇလန်းကိုဖျားခင်ဤကိုမချုပ်စေခြင်းသေးဘူးတင်အားဖြင့်ဖျားခင်ကြီးမားစွာအလုလုချင်တယ်တင်အားဖြင့်ဖျားရဲ့နိုင်ငံတော်ကိုအများစွာဖျားခင်ကျယ်ပြန့်စေခြင်းတယ်ဘေးကလူပြောတင်ကိုပဲဘေးကလူပြောတင်ကိုပဲအသုံးပြုခြင်းတယ်တင်နဲ့ပဲအလုလုချင်တယ်တင်ကိုပဲတခြားလူကိုမဟုတ်ဘူးတင်ကိုပဲဖျားခင်အသုံးပြုခြင်းတာဖြစ်တယ်အာမင်အာမင်စပင်ညက်ခဲ့တဲ့လူတွေစပင်ရိပ်ပြီးတဲ့လူတွေဒီနေ့ကျွန်တော်တို့ကနေစပြီးမှဝိညာဉ်တော်အားကိုးရအောင်တန်ရှင်သောဝိညာဉ်တော်ကိုအမိပြုအောင်တန်ရှင်သောဝိညာဉ်တော်ကိုပဲကျွန်တော်တို့ကိုးစားရအောင်ဝိညာဉ်တော်ကမပြောရင်ဘာမှမလုပ်တော့ဘူးလို့ပြောရအောင်ဝိညာဉ်တော်မပြောရင်ဘာမှမလုပ်တော့ဘူးဝိညာဉ်တော်ကမလုပ်ခိုင်းရင်ဘာမှမလုပ်တော့ဘူးဝိညာဉ်တော်ဖျားကိုရုပ်ကိုလိုပါတယ်လို့ပြောအောင်ဟာလေလုယာဟာလေလုယာဟာလေလုယာဒီနေ့အားပေးခြင်းနဲ့ဝိညာဉ်တော်နဲ့တွေ့တဲ့လူတွေ2023မှာပြတ်သားတော့မှာဖြစ်တယ်အေးချင်းဖြစ်စေပူချင်းဖြစ်စေဆိုတဲ့လူတွေဟာပြတ်သားတဲ့လူဖြစ်တယ်အဲ့ဒီပြတ်သားတဲ့လူနဲ့တခုခုကိုငါလိုရှိတယ်လို့ဘုရားခင်ပြောတာကအလကားမဟုတ်ဘူးအဲ့ဒီလူကိုဘုရားခင်သုံးတော့မှာဖြစ်တယ်နှွေးယုံရှိတဲ့လူကိုဘုရားခင်ကအောင်အန်ချင်တာဖြစ်တယ်အေလမ်အေအဲ့မန္တလေးအုပ်စုအဲ့မန္တလေးအုပ်စုဘုရားခင်အောင်အန်ချင်တယ်ဘုရားရဲ့အောင်အန်ချင်တဲ့အဲမှာကျွန်တော်တို့မပါဘဲနဲ့ဘုရားခင်ကြီးမားစွာအသုံးပြုတဲ့အဲမှာပါသောသူများပြပြကောင်းပြပါစေဘုရားခင်ဟာတင့်ကိုပဲရွေးချယ်ခြင်းတယ်တင်နဲ့ပဲဘုရားခင်အစာပြုခြင်းတာဖြစ်တယ်ဒါကြောင့်မို့2022တုန်းကထက်2020တုံးကထက်2023မှာရှန်စုံဟာအသက်ရှင်စဉ်အခါသူလုံနိုင်တဲ့အရာထက်ပို့ပြီးမှလုံနိုင်ရသောအခွင့်ဟာပြတ်သားတဲ့ဆူတောင်းခြင်းကြောင့်ဖြစ်တယ်ပြတ်သားတဲ့ဆူတောင်းခြင်းကြောင့်ဖြစ်တယ်အဲ့ပြတ်သားတဲ့ဆူတောင်းခြင်းဟာဘသူကိုအားကိုးတဲ့ဆူတောင်းခြင်းလဲဆိုရင်ကိုရောကိုအားကိုးတဲ့ဖခင်ကိုအားကိုးတဲ့ဆူတောင်းခြင်းဖြစ်တယ်ဒီနေ့နေ့စပြီးမှဝိညာဉ်တော်ဖခင်ကိုရောကိုလူတယ်ဝိညာဉ်တော်ဖျားကျွန်တော်ဘာတွေလုပ်ရမလဲဆိုကိုတော်ပဲပေါ်ပြပါစပင်မရိတ်တော့တဲ့ကျွန်တော်တို့တွေဖြစ်မယ်ဆိုရင်ကျွန်တော်တို့အားဖြင့်2022တုန်းကထက်2021တုန်းကထက်2020တုန်းကထက်2023မှာဘုရားခင်ရဲ့ကောင်းကြီးကိုခံစားမဲ့သူများဖြစ်တယ်ဟာလေလုယာဘုရားခင်အသုံးပြုခြင်းကိုခံမဲ့သူများဖြစ်တယ်ဘုရားရဲ့ချီးမြှောက်ခြင်းကိုခံမဲ့သူများဖြစ်တယ်များစွာသောဒီ full gospel အဖြစ်သာသနာနောက်ထပ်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 များစွာကိုတင့်အားဖြင့်အစာပြုမဲ့နေဖြစ်တယ်ဟာလေလုယာစာရနိုင်ငံကိုတုံလုံးဆဲတဲ့နေဖြစ်တယ်ဖခင်ရဲ့ဘုန်းတော်ကိုထင်ရှားစေမဲ့သူတွေဖြစ်တယ်ဒါကြောင့်မို့ဝိညာဉ်တော်အားကိုးပြီးမှပြတ်သားတဲ့ဆုံးဖြတ်ချက်နဲ့ဒီ2022ဒီဇင်ဘာလနောက်ဆုံးလမှာဆုံးဖြတ်ချက်ချပြီးဖခင်ထံကိုတိုးဝင်ပြီးမှ2023အတွက်ပြင်းစင်နိုင်သောနှုတ်ကပတ်တော်ဖြစ်ဖို့
ဒီနေ့မှာအားပေးချင်ပါတယ်အရောက်စီနဲ့ဖျားကောင်းကြီးပေးပါစေ